အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့ AC blower motor ကိုကောင်းမကောင်းဆန်းစစ်ပြတာဖြစ်ပါတယ်အခုက key on ပြီးမှ AC switch on ပြီးမှဒီဟာ blower motor အခုအလုံးလုံးနေပါတယ် motor ကောင်းပါတယ် high speed လေးနေပါတယ် blower motor ဒီနည်းနဲ့ဆန်းလို့ရတာဖြစ်ပါတယ် socket ဖြုတ်ပြီးမှဒီ blower motor ဖြုတ်ပြီးမှဒီနည်းနဲ့ဆန်းလို့ရပါတယ်အားလုံးကိုကြည့်တင်ပါတယ်